ဂျပန်နိုင်ငံအခြေစိုက်အမြန်ထုတ်ဖက်ရှင်လုပ်ငန်း Hanes Holding ကမြန်မာနိုင်ငံမှာ၎င်းတို့ရဲ့ယင်းနှီးမြှုပ်နှံမှုကိုတိုးချဲ့လိုက်ပြီးနှစ်နှစ်အတွင်းဂျပန်ယန် 1.5 ဘီလီယံနဲ့ညီမျှတဲ့အမေရိကန်ဒေါ်လာ 11.3 တန်ယင်းနှီးမြှုပ်နှံမှုစီစဉ်ထားပါတယ်တတိယမြောက်ထဲကျုပ်ဆက်ယုံကိုယခုလမှစတင်ဖွင့်လှစ်လိုက်ပြီးမင်္ဂလာရုံဆက်မှုဦးရဲမှာတည်ရှိပြီးဖြစ်တဲ့၎င်းရဲ့ဆက်ယုံပြီးရှိမြေဧရိယာ 1600 စတူယန်မီတာပေါ်မှာတည်ဆောက်သွားမှာဖြစ်ပါတယ်ဟန်နီစ်အနေနဲ့၎င်းရဲ့အထည်ချုပ်တွေကိုအရှိတော်အာရှနိုင်ငံတွေမှာ60ရာခိုင်နှုန်းခန့်ထုတ်လုပ်နေတာဖြစ်ပြီးအဲ့ဒီထက်က44ရာခိုင်နှုန်းကိုတော့မြန်မာနိုင်ငံတစ်ခုထဲမှာပဲထုတ်လုပ်နေခြင်းဖြစ်ပါတယ်မြန်မာနိုင်ငံကဆက်ယုံတွေဟာအခြားနေရာတွေထက်ဈေးနှုန်းသက်သာစွာနဲ့ထုတ်လုပ်နိုင်ပြီးဒါကငါတို့ရဲ့အကြီးမားဆုံးခွန်အားပဲလို့ဟန်နီစ်ဟိုးလ်ဒင်းရဲ့ဥက္ကဋ္ဌကပြောပါတယ်ဟန်နီစ်က၎င်းရဲ့မြန်မာပြည်လုပ်ငန်းကို2021 February နိုင်ငံရေးအပြောင်းလဲနောက်ပိုင်းထွက်ခွာခြင်းမပြုဘဲဆက်လက်လုပ်ကိုင်နေတာဖြစ်ပြီးဂျပန်ပြည်ကထုတ်လုပ်သူ Kirin လို့စစ်ဖက်ဆိုင်ရာလုပ်ငန်းတွေနဲ့ဖက်ဆက်လုပ်ကိုင်နေတဲ့ကုမ္ပဏီတွေရဲ့နှုတ်ထွက်မှုနဲ့ဆန့်ကျင်ဘက်ဖြစ်နေကြောင်း Nikkei Asia ကရေးသားပါတယ်ကျွန်ုပ်တို့ကုမ္ပဏီကတက်နဲ့ဆက်ဆံရေးမရှိပါအလုပ်ကိုင်တွေကိုဆက်လက်ဖန်တီးပေးထားပြီးလူအတိုင်းဝိုင်းကိုအကျိုးပြုနေပါတယ်လို့ဥက္ကဋ္ဌကပြောပါတယ်တလားအထည်ရည်အတွက်တသိန်းခန့်ထုတ်လုပ်မဲ့ဆက်ယုံတက်မှာလုံသား 1,500 ခန့်ကိုအလုတ်ကင်ဖန်တီးပေးမှာဖြစ်ပြီးထုတ်ကုန်အားလုံးကိုဂျပန်နိုင်ငံထံတင်ပို့ရောင်းချသွားမှာဖြစ်ကာကုန်ကြမ်းကိုတော့တရုတ်နိုင်ငံကဝယ်ယူသွားမှာဖြစ်ပါတယ်ခင်ဗျာ